โอเคเชื่อในการมาจองเนี่ยล่ะเนาะเนี่ยล่ะจองจูตูเรียนี่สเต็ปพอยต์แล้วရှိတယ် end point แล้วရှိတယ်တော့၎င်းနေကိုတုံးပြီးတော့ကျွန်တော်က၎င်းနေတစ်ခုရလာတိုင်းမှာ for e for နဲ့ looping pattern တော့မြန် for for integer dollar sign i 0 dollar sign i က less than equal ဆိုပြီးတော့အော် step 1က0မထားဘူး step 1ကကျွန်တော်ဒီ tutorial ကနေကျွန်တော်တို့ tutorial တွေဖတ်လို့ရလာတဲ့တန်ပုံเนาะအဲ့ tutorial မှာရှိတဲ့ id ကိုကျွန်တော်ထားလိုက်မယ် sorry step id ကိုထားလိုက်မယ်အဲ့ tutorial က strd step id step id ဒီချက်ကြည့်အောင်ပါ strd step id copy group အသေးချာဆုံးပဲပြင်စလုံးပေါ်မှာနေเนาะအဲ့ id ကကျွန်တော်ဟို less than equal ထားရမယ်เนาะဘာကြောင့်လဲဆိုတော့ကျွန်တော် add id မှာ less than လို့တော့ထားရ20အောက်ဆို19ထိပဲရမှာကျွန်တော်တင်ကန်းသား subject တစ်ခုကိုတင်ကန်းသား20ဖန်တီးခြင်းလဲဆိုတော့လေเนาะအဲ့တော့ဗာလဲဆိုတော့ total size tutorial yes မှာ nid yeah ဒီ nid လို့ပြော okay nid ပြင်ကျွန်တော် creator id လို့ရဲ့နော် creator id ကကြတော့ sorry ဒါ looping pattern နေတော့မယ်အဲ့တော့ nid ပြင် total size i ကို plus plus ဆိုပြီး looping ပတ်လိုက် okay ရပြီအဲ့ဒါဆိုကျွန်တော် query length တိဆောက်တော့မယ် query အခု20သာတိဆောက်မှာနော်ဒီ looping ပတ်တာအခု20သာဆိုဟုတ်တယ်မလားအဲ့တော့အခု20သာကျွန်တော်တစ်ခုပဲရေးစရာလိုတော့ဗာလဲဆိုတော့ incr inks int ကို into ဆိုပြီးတော့ဘယ်တော့ထဲမှာလဲဆိုတော့ tutorial tutorial ဆိုတဲ့ဘယ်တော့ထဲမှာဘာတမ်းမှုတွေလဲဆိုတော့ကျွန်တော်တို့က tutorial မှာပါရရှိတဲ့တစ်ချက်သွားကြည့်လိုက်အောင်နော်ခါနေ tutorial tutorial မှာကျွန်တော်က id ရှိရ subject id ရှိရ title ရှိရ create by ရှိရအဲ့တော့ subject id create by ကတော့ကျွန်တော်ဘယ်ရရဒီကောင်ဘလို့ဒီကောင်ပဲလာရအောင် create by ကတော့ဘယ်ရရနိုင်လဲကျွန်တော်ဒီရရနိုင်ရ creator id ပါလေနော် create by က creator id ကနေရနိုင်တယ်ပြီးတော့ title ကကြတော့ကျွန်တော် dynamically ဖန်တီးရမယ် subject id ရော subject id နဲ့တရားနေရနိုင်တယ် dynamically နော်အဲ့တော့ကျွန်တော်လူတာဘာပဲလို့လဲဒီမှာလာပြီးတော့ .sign subject id subject id ဘယ်ကနေရမှာလဲsign tutorial ဒီမှာရှင်းအောင်ရေးပြအတိုင်းအရေးချလဲရတာနော်ဘယ်ကနေရတန်ဖို့လဲဆိုတော့ subject id ကနေရတန်ဖို့နော် okay ပြီးရင်ကျွန်တော်တို့က .sign subject id ပြီးဝင်ပါလို့လဲကျွန်တော် title လို့လဲ title ကတော့ကျွန်တော် dynamically ဖန်တီးရမှာအဲကြောင့်ဒီ name ကိုကျွန်တော်လှန်ဆွဲလာတယ်နော်အဲ့တော့တရားတရားကြီး title equal dot sign name ကိုမှကျွန်တော်တို့ကအပေါင်းဆိုပြီးတော့တစ်စီတိုးနေမဲ့ looping ပတ်နေတဲ့တန်ဖိုးကဘယ်တန်ဖိုးလဲ item ဖိုးပေါ့အဲ့တော့ item ဖိုးကိုလာထည့်ပြီးလိုက်မယ်ဒီမှာခဏလေးနော်ဒီရောက်မှလာထည့်ပြီးလိုက်ပြီးတော့ဒီ subject id ပါလဲကျွန်တော်ဒီထဲမှာလာထားစရာလိုလားတစ်ချက်ကြည့်လိုက်အောင်မယ် subject id မထားလိုက်ရတယ် subject id ကနော်တစ်ချိန်မှာတစ်ခေါက်ပဲလာမှာအဲ့တော့ subject id ကပုံမှန်ထားဒီမှာကျတော့ကျွန်တော် item ဖိုးကိုသုံးနေတဲ့ကြောင့် item ဖိုးရှိတဲ့ for block တွေကိုလာရတယ်နော် dot ခံပြီးတော့ concatenate ခံ spacebar ချက်ချမယ်ပြီးရင်ကျွန်တော်က dot ခံပြီးတော့ dot sign i လို့ထည့်ထားမယ်နော် okay အဲ့တော့ title ကိုလည်း dynamically generate လုပ်ပြီးပြီ create by ကို generate လုပ်ဖို့လိုတယ် generate လုပ်ဖို့လိုတယ် create by ဒီမှာရပြီးသားလေနော် creator id ပေါ့အဲ့တော့ကျွန်တော်လာပြီးတော့ဒီမှာကြည့်နေအောင် tutorial မှာကြည့်နေဟုတ်ပါတယ်နော် creator id copy ကူးလာခဲ့အောင်မယ်ဆောင်းအောင်မှားမှာဆိုလို့အဲ့တော့ dot sign ciet ကို creator မှာ dot sign tutorial ရလာတယ် s မပါဘူးရလာတယ် creator id ဒီမှာလည်း s မပါအောင်နော်အပေါ်မှာလည်းကျွန်တော်ကတစ်ခုစီ looping ပတ်ပြီးရလာတဲ့တန်ဖိုးနှံ့ညွန်လာတယ်နော်โอเคยาล่ะเออ subject id ရဲ့ insert into tutorial ပါရဲ့ထဲမှာလဲဆိုတော့ကျွန်တော် id ထည့်မယ် id က auto increment ဖြစ်တဲ့တော့ကျွန်တော်တို့ဘာမှထည့်စရာမလိုဒီ id တွေကနော် structure မှာချက်လာကြည့်လိုက် auto increment နဲ့ browse ပြန်လုပ်မယ် subject id ထည့်ရမယ် subject id တော့ကကျွန်တော်ဘာထည့်မလဲဆိုတော့ subject subject underscore id ထည့်ရမယ်ပြီးရင် title ထည့်ရမယ်ပြီးရင်ကျွန်တော်က ciet created by ကိုထည့်ရမယ်နော်အဲ့ထဲမှာ place holder ကြီးညာပြီးဆိုတော့ values တွေကိုလာကြီးညာ values ကိုကွင်းစားကွင်းပိနေပဲကျွန်တော် enter တစ်ချက်ခေါက်မယ်ပြီးတော့ tab ခုံမယ်နောက်ဆုံးမှာ semicolon ထားမယ်ပြီးတော့ဒီဘက်မှာလာပြီးတော့ subject id တော့ကကျွန်တော်ဘယ်ရရတဲ့ subject id ကိုတုံးပါလေခုအပေါ်မှာကျွန်တော် dynamically လမ်းပြီးလမ်းခေါ်ထားတယ် json file ရတဲ့ subject id ကိုတုံးပါဒါလို့ဒီမှာလာပြရအောင် subject id ပြီးရင် title ကကျွန်တော်ကျွန်တော် generate လုပ်ထားတဲ့ title ကသင်ခန်းစာနာမည်နဲ့ id နဲ့ generate လုပ်ထားတဲ့ title and ပြီးတော့ကျွန်တော်တို့ကနောက်ဆုံးတစ်ခုကကျွန်တော် creator id ကကျွန်တော် creator လို့ပြီးလိုက်မယ်နော်ပြီးပါအဲ့ဒီ query ကိုကျွန်တော်ဘာလုပ်လိုက်မလဲ mysqli ရဲ့ query ဆိုပြီးတော့အပေါ်ကရထားတဲ့ db ရပဲကျွန်တော်တို့ကဟဲ့ဒီ query ကိုလမ်းဖမ်းမယ် dollar sign ကျူအဝိုင်း okay နော် where than ရဝိုင်းရတယ်ကျွန်တော်တို့က refresh ချက်လုပ်ကြည့်လိုက်ရတယ်ကျွန်တော်ဝင်သွားလိုက်မယ်ပြန်လာတက်နေ nan object အဲ့ဒါ51မှာ object မဟုတ်တဲ့ကောင်ကိုခေါ်နေတယ်51မှာကြည့်လိုက်ရင် object မဟုတ်တဲ့ကောင်ကဘာဖြစ်မလဲ star id နဲ့ and id ရှိတယ်ကျွန်တော်ကြည့်လိုက်မယ်tutorial ကရလာတဲ့ automatic s ပါတယ် s ကိုဖြုတ် tutorial တစ်ခုချင်းတူရနေရတဲ့တန်ဖိုးလေးနော်အဲ refresh ပြန်လုပ်မယ်အားလုံး okay သွားတယ်ဒီက tutorial မှာ browse ချက်လာလို့လိုက်ဘာတမှုမှမထွက်လာဘူးအဲ့တော့ကျွန်တော်တစ်ခုခုမှားရတာပေါ့ဟုတ်ပါတယ်ဘာမှလဲကျွန်တော်သိဖို့အတွက်ဆိုရင် number 1ကဒါအားလုံး comment ခံတာဒီမှာဖြည့်ရောထွက်ရတာချက်ကြည့်မယ်အကူဆိုပြီးတော့dot sign subject subject id ရပြီးရင်ကျွန်တော် line break လေးခံလိုက်
such a ID library can be your echo so we don't want to assign CIA to your creator ID you call my library to check and ask and we call and pay me in the cool yeah that's a number this same in the cool army the allies in turn I'm shooting a cool job mamuro who move out of the noga quarry of mara you know quarry of mara is your assigned idea hey to assign near any yara near the move today near the boom mark to assign I bomb I got to see to net in the only bound here then I'm sure you can get in a can be bound I know ပြန် ISR ဒီ insert into tutorial subject abugcti id ရဲ့ကြည့်မယ်နော် subject id ရဲ့ tid ရဲ့ title ရဲ့ cidet created by okay what that values value တွေကတော့ subject id ဟုတ်ပြီ title title မှာကျော string value ဖြစ်ရမယ်အမှတ် single quote လေးထည့်မယ်နော်ပြီးရင် creator id ရဲ့ integer ပဲနောက်တစ်ခါပြန်ပြီးကြိုးစားကြည့်မယ် refresh လို့ online online တွေမှာလာပြီး browse လုပ်ပြီးတစ်ချက်ကြည့်ကြည့်အောင်ပါလေနော်ခဏစောင့်ဒီမှာအတူလိုဖန်တီးပြရတော့မလား HTML 1 2 3 4 5ဒီ1 2 3 4 5ကဘယ်ကလာလဲကျွန်တော်တို့ဒီမှာ increase လုပ်ထားတဲ့တန်ဖိုးလေးနော်အဲဒီမှာလည်းကျွန်တော်တို့ကပြန်ကြည့်မယ်ဆို21ကနေစရတယ်အဲ့ဖုန်ကတော့လိုချင်တာမဟုတ်ကျွန်တော်ပြန်လာနေတက်သွားပြီပြဿနာနေတက်ဘာလို့လို့ရလဲဆိုတော့ဒီကောင်ကျွန်တော်60ကြော်ပြီးဖြစ်နေတယ်ကြတော့တင်ကစား JavaScript 1ကနေပြန်စားမယ်2ကနေပြန်တော့ JavaScript ပြီးလို့ jQuery ပြန်လာလဲ jQuery 1ကနေစားမယ်2သွားမယ်3သွားမယ်သွားသေးနေတယ်နော်အဲ့တော့ဘာလို့မလဲဆိုတော့ဒီကောင်တစ်ချက်ပြန်ဖြတ်ထားမယ် operation 1ကပြန်စားခိုင်းမယ် tank gate tank လို့လိုက်မယ်ဒီဒီပဲဘောနော်ဒီပဲ tank လို့0ဝပြန်ရအောင်ပါမယ်နော်အဲ့တော့ကျွန်တော်ကဒီမှာလာပြီးတော့ variable တစ်ခုတည်ဆောင်မယ် dollar sign d equal 0 လို့ပြီးမှဒီအောက်မှာလာပြီး d++ ဆိုပြီးလာထည့်ထားမယ်နော်ဒီ plus d လို့ plus d လို့အဲ့ဒါဆိုမှကျွန်တော်ကညွှန်နေထားတဲ့အတိုင်း dollar sign d ပေါ့အဲ့ဒါမှကျွန်တော်ညွှန်နေထားတဲ့တစ်နှစ်တုံးဟို1ကနေ20 d ဖြစ်မှာခုနောက်မှဆိုရင်ရာကျော်ပြီးဖြစ်နေတယ်အဲ့တော့ refresh ပြန်လုပ်လိုက်ဒါဆိုရင်ကျွန်တော်အောင်သွားပြီတစ်ချက်ပြန်လုပ်လိုက်HTML 1 to 20ရှိရမယ်တင်ကန်လာပြီးွားတာနဲ့ကျွန်တော်က CSS 1 to 20ပြန်ဖြောက်သွားတော့မလား dynamically OE ရှိ okay ဒီတင်ကန်လာတော့ပဲကျွန်တော်တို့ကတော်တော်ကြီးပြေရှိသွားလို့ကျေးဇူးများတင်တဲ့ wifi ကလာပါ sandycode.org ပါ